Australia ဝန်ကြီးချုပ် Anthony Albanese နဲ့အိန္ဒိယဝန်ကြီးချုပ် Narendra Modi တို့ဟာပုံမကြီးမားတဲ့ကာကွယ်ရေးဆက်ဆံမှုတွေကိုပြုလုပ်ဖို့မလ17ရက်ကကတိပြုခဲ့ကြပါတယ်ဂျပန်အမေရိကန်တို့နဲ့အတူအော်စတြေးလျနဲ့အိန္ဒိယတို့ဟာအင်ဒိုပစိဖိတ်ဒေသမှာတရုတ်ရဲ့မြင့်တက်လာတဲ့လှုပ်ရှားမှုတွေကိုတံပြန်ဖို့ဆိုပြီးကြဲကြဲပြန့်ပြန့်ရှုမြင်ခံခဲ့ရတဲ့ Quad မဟာမိတ်အဖွဲ့ကိုဖွဲ့စည်းခဲ့ပါတယ်။အိန္ဒိယရဲ့ပထမဆုံးပြည်ရင်းလှုပ်လေယာဉ်တင်သင်္ဘော INS Vikrant ပေါ်မှာပြုလုပ်တဲ့ဧကန်ပွဲအခမ်းအနားတက်ရောက်မှုအပါအဝင် Airbus Nice ရဲ့၄ရက်ကြာခရီးစဉ်အတွင်းပူရဲစီရေးလေးကျင့်မှုအသစ်တွေပြုလုပ်ရေးကိုလည်းကြေညာခဲ့ပါတယ်။လုံခြုံရေးပူးပေါင်းဆောင်ရွက်မှုဟာအိန္ဒိယနဲ့ဩစတြေးလျအကြားပြည်စုံကျေပြန့်တဲ့မဟာဗျူဟာမြောက်မိဖက်ဆက်ဆံမှုမှာအရေးကြီးတဲ့ထောက်တိုင်တစ်ခုဖြစ်ပါတယ်လို့မိုဒီကမလ17ရက်မှာ Airbus News နဲ့တီးသက်ပြုလုပ်တဲ့အစည်းအဝေးအပြီးပူးရဲသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။ Airbus News ကလည်းအိန္ဒိယနဲ့ကာကွယ်ရေးဆက်ဆံမှုတွေဟာအလွန်အရေးကြီးပြီးရည်မှန်းချက်ကြီးမားခဲ့ကြောင်းနဲ့ကမ္ဘာလုံးဆိုင်ရာလုံခြုံရေးအခြေအနေနဲ့ပတ်သက်ပြီးလဲဆွေးနွေးခဲ့ကြောင်းပြောကြားခဲ့ပါတယ်။